ဒီကနေ့တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းအကြောင်းအရာတွေကတော့ကံကောဟန်တာဝရီအထက်ကကျောင်းဝင်းတဲ့မင်းညကဘုံပေါက်ပေမဲ့ကျောင်းရဲ့ဆက်လက်ခံနေဆိုတဲ့သတင်းအကြောင်းအရာနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။မကွေးတိုင်းဒေသကြီးကံကောမြို့နယ်ဟန်တာဝရီကျေးရွာတွေကအထက်ကကျောင်းဝင်းတဲ့မိနစ်မေလ25ရက်နေ့ည10:00နာရီလောက်ကဘုံနှလုံးစင်ပေါက်ကွဲခဲ့ပေမဲ့ဒီနေ့မေလ26ရက်နေ့မှာပုံမှန်ထက်လုံခြုံရေးတိုးမြင့်ချထားပြီးကျောင်းရဲ့လက်ခံနေရလို့ဒေသခံတွေကပြောပါတယ်။မင်းညပေါက်ကွဲမှုဖြစ်ပွားခဲ့ပြီးတဲ့နောက်ကျေးရွာတွင်းကချင်းတိုင်းသားတွေနေထိုင်တဲ့နေတွေကိုအတင်းကရှာဖွေစစ်ဆေးတာတွေပြုလုပ်ခဲ့ပေမဲ့ဖမ်းဆီးခံရသူတော့ဒီမနက်ပိုင်းအထိမရှိသေးဘူးလို့ဒေသခံတွေကပြောပါတယ်။ကျေးရွာအတွင်းမှာတော့စစ်ကောင်စီတပ်တွေကကင်းလှည့်နေရရှိပြီးရဲစခန်းအတွင်းမှာလည်းလုံခြုံရေးအင်အားဖြည့်တင်းထားတာတွေ့ရတယ်လို့ဆိုပါတယ်။အဲဒီကျေးရွာအတွင်းမှာမူလကဆရာနာသိန်းစံကျင်ဆန္ဒပြပွဲတွေရှိခဲ့ပေမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေလုံခြုံရေးယူလာပြီးတဲ့နောက်ပိုင်းရွာအတွင်းသတင်းပေးမှုတွေကြောင့်ဆန္ဒပြပွဲတွေမလုံနိုင်တော့ပေမဲ့ညပိုင်းမှာဆရာနာသိန်းစံကျင်တဲ့စာရွက်တွေနေရန်ကဆန္ဒပြတွေကတော့ဆက်ရှိနေတော့မယ်လို့ဒေသခံတွေကပြောပါတယ်။ဟုတ်ကဲ့ပါရှင်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကတော့ဟိုပင်တရားမိုင်းခွဲခံရပြီးတဲ့နောက်မန္တလေးမြစ်ကြီးနားသွာလာစေးတွေမြင့်တဲ့မေလ24ရက်နေ့ညကဟိုပင်တရားမိုင်းခွဲခံရတာကြောင့်တရားပျက်စီးသွားခဲ့ပြီးခရီးသည်တွေဟာမန္တလေးကနေမြစ်ကြီးနားကိုကားနှစ်စင်းစီးပြီးလာနေရတယ်လို့ဒေသခံတွေကပြောပါတယ်။ခရီးဆောင်မြစ်ကြီးနားအထိကားကပေးထားပေမဲ့လည်းတရားပျက်စီးသွားတာကြောင့်မြစ်ကြီးနားအထိခရီးသည်တင်ကားတွေဆက်သွားလို့မရတာဖြစ်ပြီးကားဆရာတွေကငွေပြန်မအမ်းတာကြောင့်ခရီးသည်တွေကမိမိအစီအစဉ်နဲ့နောက်ထပ်ကားပြောင်းစီရတယ်လို့ပြောပါတယ်။ဒါအပြင်အရှင်ကမန္တလေးမြစ်ကြီးနားလမ်းမှာမပုံတင်စစ်တာတွေနန်းစီအောင်ခိတ်မှာညအိဆောင်ရတာတွေမရှိပေမဲ့အခုကလမ်းမှာလည်းအေးရတယ်လို့ခရီးကျန်းစာမှုတွေရှိလာတယ်လို့ခရီးသည်တွေကပြောပါတယ်။ဟုတ်ကဲ့ပါရှင်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကတော့ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့ညီအပါအဝင်ရှေးဦးအမှုဒီနေ့မစေဖြစ်ဇွန်လ2ရက်နေ့ကိုပြန်ချိန်ထားအေးစေဦးစီချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့ညီကိုအောင်မြတ်ကျော်ပါဝင်ရှေးဦးကိုဒီနေ့မေလ26ရက်နေ့မှာပြန်လွှတ်မယ်လို့သတင်းတွေကြကြပြန့်ထွက်ပေါ်နေပေမဲ့ပြန်လည်လွတ်မြောက်လာခြင်းမရှိသေးပါဘူးဒီနေ့နောက်ပိုင်းခရိုင်တရားရုံးမှာရုံးချင်းရှိပေမဲ့တရားလိုပြသက်တွေနဲ့အမှုလိုက်ရဲရရှိရတရားရုံးကိုရောက်မလာတဲ့အတွက်အမှုမစစ်ဖြစ်ဘူးလို့ကိုအောင်မြတ်ကျော်တို့ဘက်ကလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်းနေဦးကျော်မျိုးထွန်းကပြောပါတယ်နောက်တစ်ချိန်ရုံးချင်းကိုတော့ဇွန်လ2ရက်နေ့ကိုပြန်လည်ချင်းဆိုထားပါတယ်။ဦးအောင်မြတ်ကျော်ပါဝင်ရှိဦးဟာစင်ကာပူနိုင်ငံကနေပြန်ပို့ခံရပြီးမြန်မာနိုင်ငံမှာအကြမ်းဖက်မှုပုံမှန်90ည52ကာကြီးတို့နဲ့တရားစွဲဆိုဖမ်းဆီးခံထားရတာပဲဖြစ်ပါတယ်။ဖမ်းဆီးတရားစွဲခံထားတဲ့သူတွေကတော့ကိုအောင်မြတ်ကျော်ကိုမြတ်လင်းဦးကိုရဲကျော်ထက်မဲအေးမြတ်မုံကိုတင်လှိုင်ဦးကိုဟိန်းစောကိုထွန်းရင်ခမောင်ပန်နဲ့ကိုရွှေလိုင်တန်းတို့ပဲဖြစ်ကြပါတယ်။သူတို့ဟာ2019ခုနှစ်ဇူလိုင်လပထမအပတ်မှာစင်ကာပူကနေပြည်နှင်တန်ပေးခံရပြီးမြန်မာပြည်ကိုပြန်ရောက်လာစဉ်ဇူလိုင်လ10ရက်နေ့နဲ့17ရက်နေ့တွေမှာဖမ်းဆီးခံရပြီးအင်းစိန်ထောင်ကနေအမှုကိုရင်ဆိုင်နေကြသူတွေဖြစ်ပါတယ်။လက်ရှိမှာရခိုင်ပြည်နယ်အတွင်းစစ်ကောင်စီတပ်တွေနဲ့ရခိုင်တပ်တော် AA တို့ကြားတိုက်ပွဲတွေရပ်ဆိုင်းသွားတာ2020နိုဝင်ဘာလကတည်းကဖြစ်ပြီးအာဏာမသိမ်းခင်မှာနှစ်ဖက်ထိပ်တန်းစစ်အရာရှိကြီးတွေအွန်လိုင်းကနေတဆင့်ဆွေးနွေးခဲ့တာရှိသလိုလူချင်းတွေ့ဆုံဆွေးနွေးမှုတစ်ချိန်ပြုလုပ်ထားပါတယ်။အဲဒီနောက်ပိုင်းတိုက်ပွဲတွေမရှိတော့တဲ့ရခိုင်မှာ AA နဲ့ဆက်ဆက်ပြီးအကြမ်းဖက်ဥပဒေနဲ့တရားစွဲခံထားသူတွေတဲကတချို့ပြန်လည်လွတ်မြောက်လာတာရှိပါတယ်။ဟုတ်ကဲ့ပါရှင်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကတော့ပြည်ထောင်စုဝန်ကြီးရဲ့ညီဖြစ်သူနိုင်ငံရေးအကျဉ်းသားဟောင်းဦးစိုးမောလိုင်းရော်လောင်မိသားစုကိုပြန်မပေးဘဲစစ်တပ်ကတချို့ပဲခူးတိုင်းစောင်းတူမြို့နယ်ထဲမှာမေလ22ရက်နေ့ကစစ်ကောင်စီတပ်တွေရဲ့ဖမ်းဆီးခံရပြီးတဲ့နောက်မေလ24ရက်နေ့မှာတည်ဆုံးတယ်လို့သိခဲ့ရတဲ့ ABSDF အဖွဲ့ဝင်ဟောင်းနိုင်ငံရေးအကျဉ်းသားဟောင်းဦးစိုးမောလိုင်းရဲ့ရဲလေကိုမေလ28ရက်နေ့မှာရန်ကုန်မြို့တကုံမြို့သစ်အရှိပိုင်းနေကနေပြုလုပ်မှာဖြစ်လို့ဇနီးဖြစ်သူမက်မြက်မူရဝင်းကပြောပါတယ်ဦးစိုးမိုးလိုင်ဟာလက်ရှိစစ်ကောင်စီရဲ့ပြည်ထောင်ဒုတိယဝန်ကြီးဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးတန်းလှိုင်ရဲ့ညီရင်းဖြစ်ပါတယ်။ဦးစိုးမိုးလိုင်ရဲ့ရှေ့ဝလောင်းကိုမိသားစုကပြန်မရခဲ့ပဲမင်္ဂလာတောင်စစ်သိမ်းဆိုင်မှာတချို့ခဲ့တယ်လို့လည်းဇနီးဖြစ်သူကပြောပါတယ်။ညီဖြစ်သူရဲ့ရှေ့ဝလောင်းကိုတော့ပြည်ထောင်ဒုဝန်ကြီးကမက်တချိုမီစစ်သိမ်းဆိုင်မှာလာရောက်ကြည့်ရှုခဲ့တယ်လို့သိရကြောင်း
မျက်မူရဝင်းကပြောပါတယ်ဦးစောမောလိုင်နဲ့ဒုတိယဗိုလ်ချုပ်ကြီးတန်းလိုင်တို့ဟာဦးစောမောလိုင်နဲ့ဒုတိယဗိုလ်ချုပ်ကြီးတန်းလိုင်တို့ဟာညီကိုရင်းဖြစ်ပေမဲ့သဘောထားချင်းမတိုက်ဆိုင်တဲ့အတွက်အပြောဆိုအဆက်ဆက်မရှိပဲပြထားတလန်းတန်တလန်းနေရလို့မျက်မူရဝင်းကညီကိုနှစ်ဦးရဲ့ဆက်ဆံရေးကိုပြောပြပါတယ်ဦးစောမောလိုင်ကိုလူတစုကပုဂ္ဂိုလ်ရေးမတင်တဲ့ချက်နဲ့ညှို့ထားပြီးဖောက်ခွဲသမားဆိုပြီးတက်ကိုသတင်းပေးခဲ့ရကြောင်းအခုလိုဖမ်းဆီးခံခဲ့ရတာဖြစ်ပြီးအလောင်းကိုကြည်ရချိန်မှာလည်းရိုက်နဲ့နှိပ်စက်ခံထားတဲ့ဒဏ်ရာတွေကိုတွေ့ခဲ့တယ်လို့သူကဆက်ပြောပါတယ်။ဒါအပြင်ဦးစောမောလိုင်ကိုစစ်ကောင်စီကနိုင်ငံတော်ကြီးညိုပျက်စီးမှုပုံမှ905ကကြီးနဲ့တရားစွဲထားတယ်လို့မိသားစုကိုပြောကြားပေမဲ့နေတိုင်းစစ်ကောင်စီကကြီးညာတယ်ပုံမှ905စင်းထဲမှာခင်မုန်းဖြစ်သူလုံးဝမပါဝင်ကြောင်းမျက်မူရဝင်းကဆက်ပြောပါတယ်။ကျမနဲ့အိမ်ထောင်သက်15နှစ်အတွင်းမှာဦးစောမောလိုင်နဲ့သူ့အကိုပြည်ထောင်ဒုတိယဝန်ကြီးဒုတိယဗိုလ်ချုပ်ကြီးတန်းလိုင်တို့ကအပြောဆိုဆက်ဆံမရှိဘူးတယောက်နဲ့တယောက်သဘောထားချင်းမတိုက်ဆိုင်လို့ဒီလိုပြရာတလန်းတန်တလန်းဖြစ်နေတယ်လို့ကျွန်မကယူဆတယ်ဟုတ်ကဲ့ပါရှင်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကတော့ရွှေပြည်သားမှာလက်ဖေးဆိုင်ထိုင်နေသူတွေကိုစစ်ကောင်စီတပ်တွေကဝင်စေရာကနေလူငယ်တအုပ်ပြစ်ခတ်ခံရလို့သေဆုံးရွှေပြည်သားမြင်းလက်ခဲနေလက်ဖေးဆိုင်ထိုင်နေသူတွေကိုဝင်းစစ်စေးရာကနေဆိုင်တွင်းထိုင်နေတဲ့အမျိုးသားတအုပ်ဆိုင်ကယ်နဲ့ပြန်ထွက်မှာစစ်ကောင်စီတပ်ကလှမ်းပစ်လိုက်တာကြောင့်နေရာမှာပွဲချင်းပြီးသေဆုံးသွားတယ်လို့မနက်ကမြင်းလဲခိမ်းမှာလက်ဖေးဆိုင်တွေကိုသူတို့ဝင်စစ်တာအဲ့မှာကြောက်လန့်ပြီးကောင်လေးတယောက်ကဆိုင်ကယ်နဲ့ထွက်ပြေးတာအဲ့ဒါကိုလှမ်းပြေးလိုက်လို့သေသွားပါတယ်အသက်က24ဝန်းကျင်ပဲရှိသေးတယ်လူငယ်လေးပါပဲမြင်းလဲခိမ်းအနီးမှာပဲနေတဲ့သူလို့ဒေသခံတအုပ်ကပြောပါတယ်ရွှေပြည်သားဟာစေအုပ်ချုပ်ရေးကြီးညာထားတဲ့မြို့နယ်ဖြစ်ပြီးပြစ်ခတ်မှုဖြစ်ပွားတဲ့မြင်းလဲခိမ်းမှတ်တိုင်ဟာတက်မ89တက်ဆွဲထားတဲ့တရင်နဲ့နီးရလို့လည်းဒေသခံတွေကပြောပါတယ်အဲ့ဒီတဝိုက်ကိုစစ်ကောင်စီတပ်ကမကြာခဏစစ်ဆေးတာတွေပြုလုပ်လို့ရှိပြီးဒီမနက်မှာလည်းလက်ဖေးဆိုင်ထိုင်နေတဲ့လူငယ်တွေကိုဝင်စစ်ဆေးရာကနေအခုလိုလူငယ်တအုပ်ပြစ်ခတ်ခံရတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ဟုတ်ကဲ့ပါရှင်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကတော့အေသင်ချိုဆွေရဲ့လက်ရှိအခြေအနေကိုပြပြထားတဲ့မေသင်ချိုဆွေစစ်ကောင်စီရဲ့ပုံမှန်905ကကြီးဖြင့်အမှုဖွင့်ခံထားတဲ့အဆိုတော်အေသင်ချိုဆွေအားမေလ23ရက်နေ့ည9:00နာရီခွဲအချိန်ခန့်ကရန်ကုန်မြို့လှိုင်မြို့နယ်အောင်ဓမ္မရိပ်သာလမ်းရှိရွှေပါရမီကွန်ဒိုမှာဖမ်းဆီးခံလိုက်ရတယ်လို့သိရပါတယ်အဆိုတော်အေသင်ချိုဆွေရဲ့ညီမမေသင်ချိုဆွေကအမဖြစ်သူနဲ့တွားတွေ့စဉ်မှာကြုံတွေ့ခဲ့ရတဲ့အကြောင်းကိုသူ့ရဲ့လူမှုကွန်ရက်ကနေအခုလိုပဲပြပြထားပါတယ်။တွားတွေ့ရဲ့အချိန်အမေနဲ့ညီမကိုဝမ်းထဲမှာစိတ်မကောင်းဖြစ်မှဆိုလို့အဆင်ပြေပါတယ်ကြီးပဲပြောတယ်။အားတင်းပြီးစကားတွေပြောနေတယ်။ကိုအောင်စိတ်ထဲနည်းနည်းသက်သာသွားတယ်။ပြန်ကန်ဒီအမေကအပြင်းရင်ထွက်သွားတော့မှမျက်နှာလေးအုံပြီးငိုရှာတယ်။ဟုတ်ကဲ့ပါရှင်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကတော့မာစတာပွဲအိမ်မက်ကိုဆွန့်လွတ်လိုက်တဲ့တရုတ်ဆောင်မောင်ခဒေါက်တာစိန်ဖြိုးလှိုင်ဟာလက်ရှိတိုင်းပြည်ဒုက္ခရောက်နေတဲ့အချိန်မှာသူ့ရဲ့မာစတာပွဲအိမ်မက်ကိုဆွန့်လွတ်ဖို့စိတ်မကောင်းစွာနဲ့ပဲဆုံးဖြတ်လိုက်တယ်လို့ဆိုပါတယ်ကျွန်တော်ရဲ့မာစတာပွဲအိမ်မက်ကိုဆွန့်လွတ်ခြင်းကျွန်တော်ကိုဗစ်မဖြစ်ခင်တစ်နှစ်လောက်ကတည်းကရှင်ကုန်စီးပွားရေးတက္ကသိုလ်မှာပြည်သူ့ရေးရာစီမံခန့်ခွဲမှုပညာမဟာတန်း EMPA သင်တန်းကိုစတက်ခဲ့ပါတယ်ရှေးဖြင့်လူတွေ့တွေဖြတ်ကျော်ပြီးမှဝင်ခွင့်ရခဲ့လို့အလွယ်တကူတက်ခွင့်ရတာတော့မဟုတ်ပါဘူးတက်ခွင့်ရတော့လေညနေတိုင်းတပတ်9ရက်နဲ့စနေနေ့နေ့တဝက်ကိုလုံစင်ပြီးအိမ်မပြန်မဲတက်ခဲ့ရပါတယ်ကြားထဲမှာလည်းဘာသာရပ်တွေကိုစိတ်ဝင်စားလို့စာမေးပွဲပေါင်းများစွာကို grade ကောင်းအောင်စူးစမ်းဖြေခဲ့ပါတယ်အခုကိုဗစ်ကလေးကပိတ်ထားတဲ့အကြောင်းတွေကိုပြန်ဖွင့်ဖို့အမိန့်စာထွက်လာတော့ကျွန်တော်ဆုံးဖြတ်ရတော့မယ့်အချိန်ရောက်လာပါတယ်လို့တရုတ်ဆောင်မောင်ကဆိုပါတယ်ရှိခုလိုချိန်နေမှာကျောင်းဆက်တပီးပွဲရလာတော့လေတိုင်းပြည်အတွက်သုံးပေးလို့မရတော့မဲ့အတူတူကျောင်းဆက်မတက်ဖို့ဆုံးဖြတ်လိုက်တယ်လို့ဆိုပါတယ်ဒီလိုအချိန်တွေမှာလည်း6လပဲကျွန်တော်ရဲ့အကြောင်းကိုကျိမ့်မိတ်ပြန်တက်ပြီးပွဲရအောင်ယူမလားကိုလိုချင်လုံးလို့တစ်နှစ်လောက်ညနေတိုင်းအပင်ပန်းခံရတာတွေကိုလှုပ်ပစ်ပြီးကျောင်းသားမလားဆိုတာပါမာစတာယူဖို့ဆိုတာကျွန်တော်အိမ်မက်တွေတဲကတခုပါအခုလိုတိုင်းပြည်ဒုက္ခရောက်နေချိန်မှာဘာမှမဖြစ်သလိုကျောင်းဆက်တက်ပြီးပွဲရတော့လေတိုင်းပြည်အတွက်သုံးပေးလို့မရတော့မဲ့အတူတူဆက်မတက်ဘူးလို့စိတ်မကောင်းစွာနဲ့ပဲဆုံးဖြတ်လိုက်ပါတယ်လို့တရုတ်ဆောင်မောင်ကပြောထားပါတယ်နန်တာလာရဲ့မောင်ဖြစ်သူတရုတ်ဆောင်မောင်ခဒေါက်တာစိန်ဖြိုးလှိုင်ဟာ2020ခုနှစ်အတွင်းက COVID-19 ရောဂါကူးစက်ခံခဲ့ရပြီးရောဂါပျောက်ကင်းသက်သာပြီးတဲ့နောက်ဖောင်ကြီးကိုဗစ်ကုသရေးစင်တာမှာ volunteer အဖြစ်လုပ်ကိုင်ဆောင်ရွက်ခဲ့ပါသေးတယ်။ဟု
ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်ပေးခဲ့တဲ့သတင်းအကြောင်းအရာတွေကတော့ဒီလောက်ပါပဲเนาะနားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်